အားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ဆရာခတ်စော်ရှိတန်းထားသောအညာတပုံးဆိုတဲ့စာအုပ်ထဲမှာအခန်းဆက်ခွန်ကိုဆက်လက်ဖတ်ပြပေးမှာဖြစ်ပါတယ်အညာတပုံးအခန်းဆက်ခွန်ကုသပိုင်းကကျမ်းပြင်တွင်ငုတ်တုတ်ထိုင်ရန်ပြင်သည်ဦးတန်ကကုသပိုင်း၏ပခုံးကိုကင်လိုက်၏အဲ့ဒီမှာမထိုင်ပါနဲ့လာပါဒန်းတို့ထိုင်ကြတာပေါ့ဦးတန်ကထိုင်ကုန်တစ်ခုကိုဆွဲယူကာနေရာပေးလိုက်သည်ကိုသာပိုင်းကဘူဇံဖဲအဖွဲအတွက်အလုပ်လုပ်ပေးခဲ့တာနော်မှန်ပါဖေဟာဖေဟာလည်းထူးမနေပါနဲ့ဗျာဗမာအချင်းချင်းပဲကျုပ်ကကိုသာပိုင်းကိုမြင်တာနဲ့ဒီလိုလူစိုးတစ်ခုအလုပ်ကိုမတက်တာလို့ကူညီပေးခဲ့ရသူမှန်းရိပ်မိပါတယ်ကဲအခုလည်းခင်ဗျားကျုပ်တို့စီကိုဒီလိုရောက်လာတာစက်တိုင်ကနေလွဲတာပဲမှတ်ပါစက်တိုင်ကိုယ်တော်ပိုင်ကခတ်တူတူရေရွတ်လိုက်။ဟုတ်တယ်ကိုယ်တော်ပိုင်။အခုစံပေတို့အဖွဲကျူးလွန်ခဲ့တဲ့မြအမှုတွေကတေတံကလွဲပြီးတော့တခြားဘာမှမရှိတော့ဘူး။ကျွန်တော်မျိုးကိုကယ်တင်ပေးပါဖေဟာ။ယောဖေဟာလည်းထူးမနေပါနဲ့သူမဗျာ။ကျုပ်တို့ကအခုလုံဖို့ကင်ဘက်တွေဖြစ်သွားကြပြီပဲ။ခင်ဗျားကလည်းအစိုးရအသက်တွေဖြစ်သွားပြီဆိုတော့ဘာပြစ်ဒဏ်မှမခံရတော့ပါဘူး။ကဲ။ကျုပ်တို့ကိုစံပေနဲ့ခင်ဗျားနဲ့ပတ်သက်ခဲ့တာတွေကိုသိထားခဲ့တာတွေပြောပြပါအောင်ဗျာဟုတ်ကဲ့ကိုသာပိုင်ကပလိတ်စိန်ကုန်းထံမှမြင်းလူဒီမှစတင်ပြီးဆံမင်းနဲ့စတင်တွေ့ဆုံခဲ့ရသည်မှသူ့အားအဖွဲမှပြစ်ဒဏ်ပေးသည့်အထီကိုရှင်းပြလိုက်သည်ရာဇဝတ်အုပ်များကစာအုပ်ဖြင့်လိုက်လံရှင်းမှတ်ကြ၏အချို့ကိစ္စများကိုဦးတန်းကအင်္ဂလိပ်ရာရှိများအားဘာသာပြန်ရှင်းပြနေသည်ဘူဆံမင်းတို့အဖွဲကကျွန်တော်မျိုးကိုအဖွဲနဲ့မဆက်သွယ်ပဲနေခိုင်းတယ်ဆိုပေမဲ့လည်းကျွန်တော်မျိုးကိုတစ်ချိန်ချိန်မှာလာတတ်မှာပဲဆိုတဲ့စိုးရင်စိတ်ကြောင့်တောင်ငူဘက်မှာတင်းရှောင်နေတော့ကိုမင်းမောင်နဲ့ရာဇဝတ်အုံမင်းတို့ရောက်လာပြီးတော့အခုဒီကိုရောက်လာရတာပါကုသပိုင်းစစ်ချက်ပြီးဆုံးပြီစခန်းနေရာများကိုမြေပုံကားချက်ဖြန့်ကစစ်ဆေးကြည့်ကြသည်ဒါနဲ့ခမည်းတော်ကန်ကြီးမောင်နဲ့ရောခမည်းအဆက်အသွယ်ရှိလားမရှိပါဘူးခမည်းတကယ်လို့တခင်တို့ကဲတင်လို့များရမယ်ဆိုရင်ကျွန်တော်မျိုးရဲ့တူကန်ကြီးမောင်ကိုလည်းကျွန်တော်မျိုးလိုပဲအစိုးရတက်တဲ့အဖြစ်လုပ်ပြီးနိုင်မလားခင်ဗျ။ဒါကတော့သူ့ပေါ်မူတည်တာပါပဲ။ကန်ကြီးမောင်ကစံဖဲရဲ့အားကိုးရတဲ့လက်ယုံဆိုတော့သူ့ကိုခင်ဗျားစီးယုံပြီးတော့စံဖဲကိုကျုပ်တို့လက်အပ်ပေးနိုင်ရင်ကန်ကြီးမောင်အတွက်လည်းအခွင့်အရေးရှိမှာပါ။ကျွန်တော်မျိုးကိုအချိန်ပေးပါ။ကန်ကြီးမောင်ကိုရအောင်ဆက်သွယ်ပြီးတော့စီးယုံကြည့်ပါမယ်။ဦးတန်းက secret တလေးကိုထုတ်ခါမိညှိလိုက်ပြီးတစုံတစ်ခုကိုလီလီနက်နက်စဉ်းစားနေသည်နေုံဗျအခုချိန်မှာကိုသားပိုင်ဟာမြင်ကွင်းကနေပျောက်နေပြီးရမယ်ကျုပ်တို့လက်ထဲခင်ဗျားရှိနေတယ်ဆိုတာလူသိလို့မရဘူးအခုကရွာတိုင်းရွာတိုင်းမှာစံဖဲလူတွေသတင်းပေးတွေရှိနေတာမဟုတ်လားခင်ဗျားကိုကျုပ်တို့လူမြင်ကွင်းကနေဖျောက်ထားမှရမယ်ဒါဆိုရင်ကျွန်တော်မျိုးဘာဆက်လုပ်ရမလဲခင်ဗျားကိုအစိုးရတက်တဲ့အနေနဲ့အထောက်ပံ့အပြည့်စုံနဲ့ဒီဝင်းထဲမှာပဲထားမယ်။ခင်ဗျားလှုပ်ပေးရမှာကဘူဆံမဲစကန်းချတဲ့နောက်ဆုံးတင်ညာကိုကျုပ်တို့ကိုပြဖို့ပဲ။ဟုတ်ကဲ့ပါ။စုံတော့ဦးတန်းဤနှာခေါင်းမှမဟုတ်ထုတ်လိုက်တော့မိကိုငွေများကကိုသားပိုင်းဤမျက်နှာရှိသူဖြက်ပြေးသွားသည်။စကန်းတွင်သို့စံဖေးဤမင်းများဝင်လာသည်နှင့်ထုံးသူကဥရားဖားလျာပြေးလာ၏။အကိုဘူဆံဖဲအေးထုံးလူငါကြီးဘာဖြစ်တော့ကျွန်တော်ရွာပြန်ခြင်းလို့ပါထုံးလူသည်စံဖဲတို့အဖွဲတွင်အငယ်ဆုံးကုတ်ကိုစုရွာသားမိခင်မုတ်ဆုံးမကြီးနှင့်အတူနေထိုင်ရာမှတပြားမှုတစ်ခုတွင်ဆွဆွဲခံရပြီးရှောင်းတန်းရင်စံဖဲတို့အဖွဲသူရောက်ခါတကယ်ပင်တမျှဖြစ်သွားသူငါတို့ကိုပလိတ်ကချီရခံနေတာဘာကိစ္စမင်းကပြန်ခြင်းရတာလဲစံဖဲကမြင်းပေါ်မှဆင်းရင်မေးလိုက်သည်အနောက်တွင်လဲချစ်ကောင်းကမြင်းဖြင့်ပါလာ၏ကျွန်တော်အမိဆုံးသွားပြီအကိုဆံဖဲဟေးထုံးလူမျက်နှာမှာမငိုအောင်တင်းထားရသည့်ပုံအဲ့ဒါကျွန်တော်ကိုယ်တိုင်အမိကိုမြေချပေးခြင်းလို့ဒါနဲ့အာသုဘကဘယ်နေလဲမနှက်ပြန်ကားတဲ့ကျွန်တော်လဲကိုအောင်လာပြောလို့သိရတာဆံဖဲကခလန်းလန်းမှကိုသူတော်ကိုလှမ်းအောင်ခေါ်လိုက်သည်ကိုသူတော်ကအနာသို့ရောက်လာသည်အကိုသူတော်
ဒီကထွန်းလူအမေနိုင်ရဲတို့ကကုငွေ2000ထုတ်ပေးပြီးတော့စင်းနဲ့တို့ထားဗျကဲထွန်းလူမေးမေနိုင်ရဲဆိုတော့ငါကိုယ်တိုင်လိုက်ပို့မယ်ငဏီနဲ့ကန်ကြီးမောင်ကိုခေါ်သွားမယ်မြင်းမနစီယူသွားမှာလဲဆံပဲမြင်းတွေမယူတော့ဘူးဗျာလမ်းကရွာတွေကတတိထားနမိနေလိမ့်မယ်တောင်ချေဆင်းပြီးတော့လှဲကြုံငှားသွားကြတာပေါ့ရဲလေပြီးတဲ့အထိနေသွားပါအောင်လားဗိုလ်ဆံပဲဒီနေရာကအေးချမ်းပါတယ်ပြီးတော့ကျုပ်တို့တရွာလုံးကလည်းဘုံကြီးဆံပဲပေးသက်တွေကြီးပါပဲဗျပလိတ်တရင်ပေးဖို့ဆိုတာဝေးပေါ့ကိုကိုသူရွာသူကြီးကဆံဖဲတို့အဖွဲကိုရက်လေအထိနေကြရန်ဖြောင်းဖြားသည်နေချိန်မှာတဲ့ကြီးဟာဒါပေမဲ့ခမားသီးတဲ့အတိုင်းပဲဟိုမှာကျုပ်လူတွေကဖဲဝိုင်းကကိုမထားကြတော့ဘူးနောက်ကျုပ်ဆံဖဲဆိုတာလည်းဖဲဝိုင်းလာတဲ့တရင်တွေတိကုံမှာဖြင့်ကြာရင်တရင်ပြန့်ကုန်ပါလိမ့်မယ်ဒီလိုဖြင့်လဲကျုပ်တို့ဝယ်လာတဲ့နွားဖြူကြီးနှစ်ကောင်ရှိပြဘူဇံပဲမှတ်မိမလားမသိဘူးဖိုးသာနိုင်ရွာကငဆိုင်နဲ့ငတေးတို့နာမည်ကြီးတဲ့နှစ်ကောင်လေဗျာအပြေးကလည်းလှစ်ခနေပဲငတေးဆိုတာကျုပ်တူပေါ့အခုဒီကောင်နဲ့ရွာရောက်နေတာသူ့ကိုဒီလဲနယ်ပဲလိုက်ပို့ခိုင်းပါမယ်ငါလူမြန်မြန်ရောက်တာပေါ့ဇံဖေးဤဝရံပြေဘွားတာကရာရွာနွားပြိုင်ပွဲကိုတတိချာမိလိုက်ဤငဆိုင်ငတေးဤနာမည်ကြီးနွားတရှင်းကိုစီးဘူးခြင်းနေသည်မှာလဲကြာလေပြီထိုချိန်တွင်ရွာသားတယောက်ကရေးကြီးတုပ်ပြဖြင့်တကြီးအနာကတ်လာ၏တကြီးအားလက်ကုတ်ခေါ်ကခတ်တိုးတိုးပြောလိုက်သည်ဆံဖေးကပေါင်တွင်ချီထားသောပြောင်းလိုတနက်ကိုအသာဆန်းလိုက်၏တကြီးကဆဲလုရှားနေသောမျက်နှာဖြင့်ဆံဖေးအနီးသို့ပြန်လာထိုင်သည်ဘုရားဖေးပြေတနာတော့တက်ပြီဗျဘယ်ကောင်သွားချုံလဲမသိပါဘူးခမရသတင်းကိုပလိတ်ကရသွားပြီဒါပေမဲ့ဒီဘက်ထီလာရင်ခမရသတင်းရရင်ထွက်ပြေးသွားမှာလို့သူတို့သိကြတယ်အခုရွာမောင်သားတရားအနာမှာလမ်းခင်းတဲ့ကူလီတွေရှိတယ်အဲ့ကူလီတဲတွေနားမှာတရားအုံမှာပလိတ်တွေကင်းမုံဝင်ပြီးတော့စောင့်နေကြတယ်တဲ့အခုပဲအဲ့ကူလီတဲတွေစီဈေးသွားရောင်းနေကျုပ်တို့ရွာသားကလာပြောတာဗျရတယ်တကြီးဒီထဲမှာလည်းဒလန်တွေရှိနေနိုင်တယ်ခင်ဗျားလည်းအိမ်ကြီးမပြတ်နေပြီးတော့ကျုပ်တို့တရင်ကိုပေးလိုက်တဲ့သူကိုစုံစမ်းပါကျန်းနာကျုပ်စီစဉ်လိုက်ပါမယ်ဇံဖေးကကန်ကြီးမောင်ငဏီနဲ့ထုံးလူတို့ကိုခေါ်လိုက်သည်ထို့နောက်သူတို့အစီအစဉ်ဆွဲကြ၏နေဝင်စပြုပြီးဘိုးဇံဖေးတို့အိမ်ပြန်လန်းတွင်နှဖြူကြီးတရှင်းနဲ့လှဲတစည်းကလည်းအဆင်သင့်ငဏီအဆင်သင့်မယ်လားငဏီကသူ့လက်နှစ်ဖက်တွင်ကင်ထားသောကျိုးစာများနဲ့လက်နှိတ်တမီ6လက်ကိုမြောက်ပြလိုက်သည်ထုံးလုံကန်ကြီးမောင်ကြီးတွေအတင်ထိုးတာနော်ဟုတ်ဘူဇံဖဲနွားလေးကကိုကိုစုရွာမှစထွက်ပြီချက်တီးဘူတာအကျော်တွင်အမောင်ထုကအတော်ပင်စုံမနေဟိုးအဝေးရွာစုစုများထံမှမီးရောင်လဲလဲမှတပါအလင်းသည်မရှိရွာမောင်သားတရားအနီးကိုလီတဲများကိုညာအမောင်တဲခရေးရေးမြင်ရပြီဇံဖဲကနွားလေးမောင်သူငတေးကိုလှဲရက်ခိုင်းလိုက်ငဏီနဲ့ကန်ကြီးမောင်မင်းတို့ကဒီတောဆက်နှစ်ဖက်ကနေပန်းတက်ပြီးတော့ငါပြောသလိုလုပ်ကြမင်းတို့လက်နှိတ်တမ်းပြီးအချက်ပြပြီးတာနဲ့ငါဒီကလဲကိုဒီတရားနားအထိမောင်းမယ်ထုံးလို့မင်းကငါစပစ်မှပစ်ဟုတ်ပြီလားငဏီနဲ့ကန်ကြီးမောင်ကလက်နှိတ်တမ်းများကိုကန်လျက်တရားဤဘေးတစ်ဖက်ချက်တော်တန်းများထဲသို့ပြေးတက်သွားသည်ခဏကြာတရားတစ်ဖက်စီမှလက်နှိတ်တမ်းရောင်များလက်ခနဲလက်ခနဲတရားအောက်တွင်ကိမဝင်နေသောပလိများမှာဓမီရောင်များရှိရာစီသို့အာယုံဆိုင်နေကြသည်ထိုချိန်တွင်ငတိမောင်းသည့်လဲကတံတားပေါ်သို့ဒုံဆိုင်တက်ချလာ၏ခွေးမာသာပလိတွေဆံဖဲကိုဓာမျိုးလှုပ်လို့ရမလားကွဒိုင်းဒိုင်းဆံဖဲကစပြည့်သည်ထုံးလူကလည်းလိုက်ပြည့်သည်ရုတ်တရက်ဝင်လာသောကြည်စံများကြောင့်တံတားအုံးမှပလိတစုမှနေရာပြန်ယူကြရသည်ထိုချိန်တွင်တော်ရနဖက်မှာလက်နှိတ်တမီရောင်များပေါ်လာပြီးတနက်တန်များလဲကြာရပြန်၏ပလိအဖွဲမှသူတို့အားဘူဇံဘွဲတို့အဖွဲကအင်းနေအားနဲ့လေးဘက်လေးတန်ဝိုင်းတိုက်နေပြီဟုထင်သွားကြသည်နွားလေးကလည်းကစုံဆိုင်နှစ်ရက်တံတားပေါ်မှဖြတ်သွား၏ပလိများမှာခေါင်းပူ၍သာတံတားကျုပ်ဘက်အမောင်းထဲရောက်သောအခါအတင်းဆောင်နေသောငဏီနှင့်ကန်ကြီးမောင်ကလှဲပေါ်သို့လွှာကနေခုန်ထက်ကြ၏အားလုံးစိတ်ရိုက်ပဲဟာငါလူတို့ဆံဖေးကတရားစီတို့တနက်တစ်ချက်နှစ်ချက်လမ်းပစ်ပြီး
Oh, pure lady. Belay point, mamu. Told another matter me, young Yaguda, maybe, pinny jaddy. A chain dan jaddy teeth and net and yap yam bomb lave. Tami yam yada, do ya di car. Belay myaga, napwe quega, donny, shajai. Tarabi never told us to be my yi a kindway. Juma pin cheetado, Pilla sal and eat a mim yaguda, do you like jayarodi? Drua Kuna San Peruga in a pin white day chim hobe. Lenay the me chow lap him yan lip jadwajin up your jaw. ตื้อโนเนี่ยอวินย้ําหมองๆเนี่ยรินเนาะณภูจีเมียกาดอเล่มาอเช่งปี้ๆเพียงหมองตัวเกจาบีณภูจีติชินเนี่ยปูซันเพ่ปลิ้ดตุยจากากูเปี่ยวตัวจินบันดุละตรุยะญะมะอลินปัญญาอลินตะรินสามะอีคองซีกเวเวซาซาปลิ้ดเป่กูอู้ส่องดูยาซุเอ๊อเอสเอนาตะมาปลิ้ดมินจีอีไดใหญ่ทุจุยลาตองจินกูขันยาดิ สัมเพ่ฟามิเยอสีมันโกติญญะกะติซีไอนีส่งดอกอุตันมาเลอจีเจไตขาจายาอีสัมเพ่กานามีจีตระจีลาเลบีงออถันมาซาโกสัมเพ่กเตจาอองเปลี่ยนแพ่ไลกูกูซูยวาตะจีมาเปดอซามามุเซยวาตุจีตาเมม่องเนปะตัตติกูกูซูยวาตาตะยองมาตะเซนโบซัมเพ่ยวายอกเนติตะริงโกปะไลกะตีตวาจินเผ็ดติเมม่องนี่กองตวาเรเรเนียเรโก ကျွန်တော်သိကျင်တယ်ကိုအောင်ကျုပ်တို့သတင်းပေးတွေအားလုံးကိုလည်းမိမောင်အောင်ကြောင့်စုံစမ်းခိုင်းပါမမစေရွာနေခလန်းလန်းရှိလဲလန်းမညနေဆောင်နေရာအောက်တွင်စပင်းတစ်စင်းကတလှုပ်လှုပ်နင်းလာနေသည်စပင်းပေါ်တွင်မိမောင်ကတက်ရှိကိုကြောတွင်လွယ်ထားဤတနေရာရောက်တွင်လမ်းမောသို့ထွက်လာသောလူတစ်ယောက်ကြောင့်စပင်းကိုအချိန်လျှော့လိုက်သည်ရိုးကိုမိမောင် မျိုးကပြန်လာတာလားဟင်သူ့နာမည်ခေါ်လိုက်တော့အတန်ကြောင့်မင်းမောင်တွေ့ကနေဖြစ်သွားသည်ထို့သူကမင်းမောင်၏စပင်းအရှိလက်ကင်ကိုလက်ဖြင့်အသာကင်ထားလိုက်ခင်ဗျာဘာသူလဲထို့သောမေးပြန်မှာမင်းမောင်မှာတုံတက်သွား၏စံဖဲကိုသူ့မှတ်မိသွားခဲ့ပြီကိုကိုကိုကြီးစံဖဲအေးဟုတ်တယ်ငါစံဖဲပဲမင်းမောင်ကအတီငိမ့်ဆုံးဖြစ်အောင်ပြန်ပြင်လိုက်သည် ကျွန်တော်ကကိုကြီးစံဖဲကိုလေးစားရတဲ့သူပါတွေ့ကျင်နေတာနဲ့အတော်ပဲဗျာအခုဘာသာလုပ်တယ်လဲစံဖဲကရယ်လိုက်သည်တခါတော့ကကိုသာပိုင်ကနေတစင်ရွှေမြောင်ပွဲကိုသတင်းပေးခဲ့တာကျွန်တော်ပါကိုကြီးစံဖဲအေးအဲ့ဒါငါသိတယ်ငါသိကျင်နေတာကမင်းကဘာကိစ္စငါ့ကိုတလန်လုတ်ခဲ့လဲဆိုတာပဲဗျာစံဖဲကမင်းမောင်ဤအင်ကြီးကော်လန်စားကိုစောင့်ဆွဲလိုက်သည်ဟေးက ပြောလေကွာခင်ဗျားကိုကြုတ်တက်ချင်လို့မင်းနဲ့ငါဘာရန်ညှိုးရှိလို့မင်းကငါ့ကိုတက်ချင်ရတာလေမင်းဖြစ်စီကငါတနက်လူခဲ့ပြီမဲမင်းဖြစ်တက်ကိုငါရမ်းမရှာခဲ့ဘူးဘာဖြစ်လို့မင်းကငါ့ကိုတက်ချင်ရတာတော့ကွာခင်ဗျားမမများနုကိုတက်ခဲ့တာလေမမများနုကိုများနုဆိုတော့အတန်ကိုကြားရသေးနေစံဖဲမှာရုတ်တရက်ငိုင်သွားဤအဲ့ဒါကြုတ်တက်ချရတဲ့သူဗျစံဖဲတွေ့ဝင်နေတဲ့ မင်းမောင်ကရုတ်တရက်စံဖဲကိုစပိန်ဖြင့်စောင့်တွန်းလိုက်၏။လူကောင်းသေးသောစံဖဲကစပိန်နှင့်အတူလဲကြသွားသည်။မင်းမောင်ကကြောတွင်လွယ်ထားသောဓားကိုထုတ်ကာခုတ်၏။စပိန်ခံနေသည့်ဖြင့်ဓားအဖျားကသာစံဖဲ၏ခန္ဓာကိုယ်ကိုရှက်ထီသည်။စံဖဲကဟားကြောင့်မှတနက်ကိုရအောင်ထုတ်လိုက်သည်။ဒိုင်းစပိန်ပိနေသည့်အပြင်လှုပ်ရှားနေသည်မူတနက်ကမင်းမောင်၏ပခုံးကိုသာရှက်ထီသွားသည်။မင်းမောင်ကမရက်သည်။ တရေဘလူးစည်းလိုဓားဖြင့်ဆက်ခုံနေသည်စံဖဲကလည်းစပိန်ကိုကန်ထုတ်ပြီးမြေကြီးပေါ်လူလိန်ရှောင်သည်ဒိုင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 ်မိမောင်ဤမျက်နှာကြီးပွင့်ထွက်သွားပြီးစပိန်ပေါ်လဲကျသွားသည်အနောက်မှမောင်ဒီလုံးဖေးငပေတို့ကတနက်များဖြင့်ဝိုင်းပစ်ကြခြင်းပဲမောင်ဒီကစံဖဲကိုဆွဲထုတ်လိုက်သည်ကြီးရှားတယ်ကွာဒီလောက်ဝိုင်းပစ်ရသလားဘူစံဖဲကဟုတ်သည် ငါနီကမခံခင်ဗျားကိုဒါနဲ့ခုံနေတာကျတို့ကမပြေဖက်ထိုင်ရှခိုးပြီးတော့တာတို့ခေါ်နေရမှာလားကိုစံဖေးရဒီခန်းလေးကိုအဆုံးထိနားဆင်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဆရာခက်စော်ကိုလည်းကျေးဇူးအများကြီးတင်ပါတယ်